အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ကျမတို့လှိမ့်လာမိចံပိုက်ကားတော့កបាឧចានអខန်းជី7អបိုက်ငယ်30កានេះណောက်ဆုံးអធិបាអបိုက်ငယ်30អគុលេីលလာមកកឦម៉ាកានេះអប្ប հ ័នអធិយៈស្រីសិនမျိုးဆက်សិရင်បាឦម៉ា ਈ តាសិញីសេះហូងូកាឦម៉ាទីអតតយៈឈីឦយីលွမ်းម៉ូដោណៅងនិចជាတော့ တာအပါဆက်ကိုမြင်လေဤတာကြောင်းနောအတက်903နှစ်မှာတာရှီမကိုမြရတယ်လို့ကိုစားပြုတ်တယ်ဘာဖြစ်လို့လဲဆိုတော့အခန်းကြီး9အပိုင်ငယ်30နှစ်မှာနောအတက်900နှစ်မှာရှီမဟာမရဖက်ကိုမြရတယ်လို့ပေါ်ပြထားလို့ပါတာကြောင်းရှီမကတာကြီးမဟုတ်မင်းကျွန်တော် جماعه တုတ်တိခဲ့တယ် ဒါဆိုရင်ဘဖြစ်လို့ကျန်းစာကညောအေးရဲ့ဒါစင်ကြီးဆက်ကိုပေါ်ပြတဲ့ချိန်မှာရှေမတ်ကိုအူးဆုံးနေရမှာသာပြီးပေါ်ပြတာလေ။ဒါကြောင့်ကျန်းစာကညင်ကိုတုတ်ရဲ့ကြီးစီငယ်လိုက်ကိုပေါ်ပြတဲ့ချိန်မှာတူတုတ်ရဲ့အတက်အလိုက်ဖြစ်စီပြီးပေါ်ပြတာမဟုတ်ဘူးလို့ကျွန်တော် समझ တော့တိရတယ်။အများအားဖြင့်တူတုတ်ရဲ့ဝိညာဉ်ပိုင်းအရာအလိုက်ပေါ်ပြတာများတယ် ပါပြလုတ်ကျွန်တော်ကျမတို့ကဒီအပိုင်းကိုအထူးတဖြင့်ပေါ်ပြနေတာလဲပါပြလုတ်လဲဆိုတော့အပြန်ကဒါအရာမှာနံပါတ်ဘယ်လောက်လဲဆိုတာကိုねပတ်တတ်နေလို့ပါဒီအပိုင်းကအပြန်ကအတ္တပနနစ်မှာတူအဖေနဲ့ခွဲတွားတဲ့လဲတူအဖေကအတ္တပနနစ်မှာအပြန်ကိုမြည်ရတဲ့လဲဆိုတာကိုねလဲပတ်တတ်နေလို့ပါပြီးတော့ အပိုင်းကနောက်နောက်အပြံကလေးညင်ရတဲ့ကိစ္စနဲ့လ <laughs> ဲပတ်သက်နေတဲ့အဲ့ဒီဟာရီကိုကျွန်တော်တို့တခုချင်းစီစစ်ပြမှာပါရှီမအတက်တရာနှင့်မာတာအဖာဆက်ကိုညင်တာကိုကျွန်တော်တို့တွေ့ရတယ်အပိုင်ငယ်စတက်အဖာဆက်ပွားမြင်တော့နောက်ရှီမတီအနည်း900အတက်ရှင်၍တာတမီညာကိုညင်လေ၏ တားကြောင်းရှင်မကအသက်600နှစ်အထိရှင်တန်းခဲ့တယ်အပိုင်ငယ်စနစ်အာပါဆက်တီအသက်35နှစ်ရှိတော့တားရှာလာကိုမြင်လေဤရှာလာပွားမြင့်တော်နောက်အာပါဆက်တီအနှစ်403နှစ်အသက်ရှင်၍ဓာတမိများကိုမြင်လေဤအာပါဆက်ကနေကျွန်တော်တို့အဖြစ်ပြက်နှစ်ခုတွေ့ရတယ်တစ်ခုကတော့ ရည်လွမ်းမိုးပီနောက်မျိုးပွားလာတဲ့လူရဲ့အတက်ဟာတပြေးပြေးချင်းစတူလာတာကိုတွေ့ရတယ်နောက်တစ်ခုကတော့ရည်လွမ်းမိုးပီနောက်မျိုးပွားချင်းရဲ့အတက်နဲ့ပိုးပီစောလာတာကိုတွေ့ရတယ်အဖာဆက်ကအသက်35နှစ်မှာတောင်ကြလဲမြင်ရပြီရည်မလွမ်းမိုးခင်လူရဲ့ပြင်းမြအတက်ကအင်းနုတ်ရဲ့ဓာစင်ကြီးဆက်ကနေပြောရရင်158နှစ်ရှိတယ်အခုရည်လွမ်းမိုးပီနောက် လူရဲ့ပြမ်းမြအတက်ဟာကြဆင်းလာတာကိုတွေးရတယ်။ပြီးတော့မျိုးပွားချင်းနဲ့ပူစောလာတာကိုတွေးရတယ်။အပြံရဲ့ဆွေးဆင်းမျိုးဆက်စင်းကလည်းပြောရရင်လူရဲ့ပြမ်းမြမျိုးပွားချင်းအတက်က36နှစ်အထီတောင်ကြဆင်းလာတာကိုတွေးရတယ်။ဒီအပိုင်းကအပြံရဲ့ပွားမြင့်ချင်းနဲ့လည်းပတ်သက်နေတယ်။ကျွန်တော်တို့睡နှွေးမှာပါ။စက်ကြည့်ကြရအောင်။အပိုင်းငယ်7၄ ရှာလတီအသက်30နှစ်ရှိတော့တာဟေဖာကိုမြင်လေ၏။ဟေဖာပွားမြင်တော့နောက်ရှာလတီအနှစ်403နှစ်အသက်ရှင်၍တာတမီညာကိုမြင်လေ၏။ဆက်ပေးများပြားစွာမျွေးပွားနေတဲ့လို့ကိုစားပြတယ်။ဖျားတခင်ဒုတုတ်ကိုပေးတဲ့နေမည်ကိုပြန်ပွားစေတဲ့ပြီးတော့တည်နေမည်ကိုအုတ်ချုပ်ခဲ့တယ်။ပြီးတော့ဟေဖာတီအသက်36နှစ်ရှိတော့ ဒါဖြားလက်ကိုမြင်လေဤဟေပါကဟေပြဲလူမျိုးရဲ့ပိုးပေးပါဟေပါကမြစ်ကိုဖျက်ကူးလာတဲ့လို့အတိတ်ပဲရတယ်ခါနန်လူမျိုးကအီဒီရလလူမျိုးကိုဟေပြဲလူမျိုးလို့ခေါ်တယ်ခါနန်လူမျိုးကတူတော့ကိုဟိုဖက်မြစ်ကနေကူးလာတဲ့လူလို့ခေါ်တာကိုကိုစားပြုတယ်ဒါကြောင့်တူတော့ကငိုးကတဲ့ကခါနန်နဲ့မီမာနေတဲ့လူမျိုးမဟုတ်ဘူး ดุโรคะอเปลี่ยนกะนี่ลาเด้ลุမျိုးบ่าด้าจ้าวเฮเด้ลุกะเนจี้เยโหแพกันกะเนกู้ลาเด้ลุမျိုးบ่าเฮภากะต้าผาเลกโกหนีหยะปีหนาวจนจมัตออคันจี้ดิเซออไปญาน25มาต่วยยะเดเฮภากะต้านอกตะยอกโกถัดหนียะเดยุคตันลุขอเดเออดิยุคตันกะอารัตลุမျိုးเยโปเป้บ่า ဒါကြောင့်အီဒီလာလူမျိုးနဲ့ရက်လူမျိုးရဲ့ဘိုးဘေးကတယောက်တီးပါဟေပါပါအပိုင်ငယ်စက်ခွန်ပါလက်ပွားမြင်တော့နောက်ဟေပါတီအနှစ်၄၃၀အတက်ရှင်၍တာတမီမြားကိုမြင်လေဤပါလက်တီအတက်၃၀ရှိတော့တာယာကောကိုမြင်လေဤယာကောပွားမြင်တော့နောက်ပါလက်တီ အနှစ်၄၆နှစ်အတက်ရှင်၍ဒါဒမိများကိုပွားမြင်လေဤယာကောတိအတက်၃၂နှစ်ရှိတော်ဒါဆေရောက်ကိုမြင်လေဤဆေရောက်ပွားမြင်တော်နောက်ယာကောတိအနှစ်၄၁နှစ်အတက်ရှင်၍ဒါဒမိများကိုမြင်လေဤဒုဒုတ်ွယ်လွန်တဲ့အတက်ဟာပူပူပြီးစောလာတာကိုတွေ့ရတယ်အပိုင်ငယ်၂နှစ်ဆေရောက်တီ အတက်30ရှိတော့တာနာခောကိုမြင်လေဤနာခောပွားမြင်တော့နောက်ဈေရောက်တိအနှစ်၂အတက်ရှင်ွေတာဒမိများကိုမြင်လေဤနာခောတိအတက်29နှစ်ရှိတော့တာတိယကိုမြင်လေဤတေယပွားမြင်တော့နောက်နာခောတိအနှစ်119နှစ်အတက်ရှင်ွေတာဒမိများကိုမြင်လေဤ အပိ و, ုင်ငယ်26ကျွန်တော်တို့အပိုင်ငယ်26ကိုပူပြီးတတိထားရမယ်တေရတိအတက်80ရှိတော့တေရကအချားတူထက်နှောက်ကြပြီးကြိင်မြင်ရတယ်လို့ကိုစားပြုတ်တယ်တေရတိအတက်80ရှိတော့ဒါအပြန်နာခော်ခါရန်တုတ်ကိုမြင်လေဤအခုနကျွန်တော်တို့ပေါ်ပြပြီးသားပါ အပြံကဓာကြီးဖြစ်တယ်လို့ကိုစားမပြုဘူး။ပြီးတော့တေရကဓာမြင်ရတာအရမ်းနှောက်ကြနေတယ်။အခုကကျွန်တော်တို့ပေါ်ပြပြီးသားပါ။ရှေးမှရဲ့ဓာစင်မြင့်ဆက်ကရေလွမ်းလို့ပြီးနောက်မြို့ပွားချင်းရဲ့ပြံမြအတက်က36နှစ်ပါ။ဒါပေမဲ့ဒီတေရကအတက်80ရောက်မှကလေးမြင်ရတာ။ပြီးတော့အပြံကဒီအတက်80မှာမြင်ရတဲ့ဓာအိုးမဖြစ်နိုင်ဘူး။ ဒီဟာကကျွန်တော်တို့ကတောကျမတူကိုတဲလွန်စာတစ်ခုပေးခဲ့တယ်။ဒါကြောင့်အပြန်အတက်တရာနဲ့ရောက်မှကလေးမြင်ရတဲ့ဆိုတာတိတ်မထူးစမ်းပါဘူး။ဒီအပိုင်းကိုအပြန်ကလေးမြင်ရတဲ့ချိန်မှာကျွန်တော်တို့ရှင်းပြပါမှာပါ။အပိုင်းငယ်၂၇တေရဤဓာစီ၅ဆူမူကားတေရတီအပရန်အပရန်ရဲ့အတိတ်ဘက်ကမြင့်တင်ခံရတဲ့အပမြင့်တင်ခံရတဲ့အဖေးပါ မြင့်မြတ်တဲ့အဖေလို့လဲဘာသာပြန်လို့ရတယ်ပြီးတော့နာခေါခါယန်တုတ်ကိုမြင်လေဤခါယန်ကအတက်ငယ်ငယ်နဲ့껙လွန်သွားပါပြီအပိုက်ငယ်၂၈ခါယန်တီလဲလောတကကိုမြင်လေဤဒါကြောင့်လောတကကအပြန့်ရက်ဒူလေးပါလောတရဲ့အတိတ်ဘဲကထုတ်ထားချင်းတော့မဟုတ်ဖုံးအုပ်ထားချင်းပါ စတိကြရအောင်ခယန်တီအပတိယမတိမိမိမိပွားရအ ్య က်ခလာတဲပီတာတုံနေတော်ဥယမြုံ၌တေလီဤဒုဒုံကြီးအကိုတုံရောက်ထဲကခယန်ဟာဒူပွားတဲ့နေမီဒူပွားတဲ့တေတာမှာပဲ껙လွန်သွားတာပါခလာတဲပီတာတုံနေတဲ့ဥယမြုံမှာ껙လွန်သွားတာပါဒီဥယမြုံရဲ့အတိတ်ပဲကအလင်းပါ ဒီဥရမြုပ်ကဘယ်မှာတည်ရှိနေတယ်လဲဆိုတာလေလာသူတွေကနှမျိုးတုံးတက်ထားတယ်။တမျိုးကတော့မစ်ဆိုပိုတေးမ ியா ရဲ့မြောက်ပိုင်းမှာလို့ပြောတယ်။နောက်တမျိုးကတော့မစ်ဆိုပိုတေးမ ியா ရဲ့တောင်ပိုင်းမှာလို့ပြောတယ်။တမျိုးစီတုံးတက်ကြတယ်။ဂျမကတော့ရိုးရာရဲ့တုံးတက်မှုကိုပုံပြီးလက်ခံတယ်။မစ်ဆိုပိုတေးမ ியா ရဲ့တောင်ပိုင်းမှာပါ။ဘာပုလုံမြုပ်ကြီးရဲ့ဒေတာနဲ့ဆိုင်တယ်။ တိခေအရာပြောရမယ်ဆိုရင်အီရတ်ရဲ့တောင်ပိုင်းနဲ့ကူဝိတ်ရဲ့ဒေသမှာပါ။အိုရမြို့ရဲ့အတိတ်ဘက်ကအလင်းပါ။ဒီမြို့မှာရုတ်တုစင်းတူတွေကိုမြောက်များစွာကိုးကွယ်ကြတယ်။အထူးတဖြင့်လူကိုကိုးကွယ်တာနဲ့ဆိုင်တာများတယ်။ပြီးတော့ခါရန်ကအတက်ငယ်ငယ်နဲ့꿴လွန်သွားပါပြီးဒါကြောင့်သူရဲ့တားလောတာကိုအပြန်ကကျွေးမွေးစောင့်ရှောက်ခဲ့တယ်။ ခါယံကတုအဖေတေရမတည်မီကတည်းကတေတော်ပါပြီအပိုင်ငယ်29အပြံနှင့်နာခေါတိမယားကိုယူ၍အပြံဤမယားကားဇာရဲအမိရှိ၏ဇာရဲရအတိတ်ပဲကမင်းတမီပါကျွန်တော်တို့ကပဦးຈန်းအခန်းကြီး20ကနေဇာရဲဟာအပြံရဲ့အဖေတုအမိကွဲညီမဖြစ်နေတာကိုတွေ့ရတယ် အပြံရဲ့ညီအကိုနခေါ်ဣမယာကာခါယံဣတမီမိလခာအမိရှိဣမိလခာရဲ့အတိတ်ဘဲကမိဖုရားပါစာရဲရဲ့အတိတ်ဘဲကမင်းသမီးပါတကယ်ဆိုရင်အပြံရဲ့အဖေတေယပြီးတော့စာရဲမိလခာဆိုတဲ့ဒီနာမည်တွေဟာလကူကိုးွယ်တာနဲ့ဆိုင်တယ်ဒါကြောင့်တမချန်းတိ့မှာအပြံရဲ့အဖေဟာမြည့်ရဲ့ဟိုဖက်ကမ်းမှာหนีတဲ့ချိန်မှာ သူတို့ကရုတ်တုစင်းတူတွေကိုကိုးကွယ်ကြတယ်လို့ပေါ်ပြထားတယ်။ပြီးတော့နာခေါရရဲ့ဇနီးကနာခေါရရဲ့ဒူမဖြစ်နေတယ်။မောရှိကသာဝရဖုရားရဲ့တရားတော်ကိုမပြဋ္ဌာန်းတဲ့ချိန်မှာဆိုရင်လူတွေဟာကိုယ်စင်မြုံတားချင်းနဲ့လက်ထနေတာကိုတွေးရတာများတယ်။ဒါပေမဲ့မောရှိကသာဝရဖုရားရဲ့တရားတော်ကိုပြဋ္ဌာန်းပြီးနောက်ဒါစီထံရပါပြီ။ จนจมตดเสร็จจิจะย่าออคายันดีมิลขานิอิตะขิอิอปะผิดติดาเบ่แมคายังกะอะติงงงแหน่กวยลุนดวาบีปี้ดอสาเยหมูกาม่องดอเหม่มะผิดอยู่ดาตมีมิชิดีหางโกปาผิดลุอะทูพอปะหนีดาเลปาผิดลุแลซูดอกะบอโอเจ้มาพยาธิคินกะเอวหะเหม่มะยะอะญูอะน่วย မိမ <ion up PS 2> <up> ့်မရဲ့မျိုးစိတ်ကိုမွေးမယ်လို့ကြူဟောထားလို့ပါဒီမိမ့်မရဲ့မျိုးစိတ်ကလူသားကိုအပြစ်ဖြီးစေမယ်လူသားကိုကယ်တင်မှာပါဒီမိမ့်မရဲ့မျိုးစိတ်ကမွေတုံးမဟုတ်စာဒမနာရဲ့ဦးကောင်းကိုကျိတ်မလို့ပါစာဒမနာကိုလုံးလုံးကြွားအောင်တချက်ထိုးလိုက်မှာပါမိမ့်မရဲ့မျိုးစိတ်လဲခြေပနောက်မှကျိတ်ခံရတယ်ဒါပေမဲ့မွေလို့လုံးလုံးမကြွားတော့ဘူး အကယ်၍ဓမ္မကျမ်းတိရဲ့ရှုထောင့်ကနေကြည့်မယ်ဆိုရင်မိမရဲ့မျိုးစိတ်ကယေရှုခရစ်ကိုညွှန်နေတာကိုတွေ့ရတယ်။မိမရဲ့မျိုးစိတ်ကိုခုကနဲဖြင့်ပေါ်ပြနေဆိုရင်ယေရှုခရစ်ကိုညွှန်းတာပါ။ဆုံးကနဲဖြင့်ပေါ်ပြနေဆိုရင်ဗျာဒိတ်ခင်ရဲ့ဓာတမီးဆိုတဲ့ကျွန်တော်တို့ကကိုညွှန်းတာပါ။ဒါကြောင့်အကယ်၍ဇာယဲကမြုံတဲ့မိမဖြစ်နေမယ်ဆိုရင် ဒုကပြားတိရွေးကောက်တဲ့ထဲကမဟုတ်တော့ဘူး။ဘာဖြစ်လို့လဲဆိုတော့ဒုကမိမ့်မရဲ့မျိုးစိတ်ကိုမမွေးနိုင်တဲ့အတွက်ကြောင့်ပါ။ပြီးတော့ဒီကဲတင်းချင်းရဲ့ပုံပြင်းလဲဒူနဲ့မဆိုင်တော့ဘူး။အပိုင်ငယ်31တေရတီဒါအာပြန်ကို၎င်းခါယန်ဤဒါဖြစ်တော့ညေလောတာကို၎င်းဒါအာပြန်ဤမရားဖြစ်တော့မိမိချွေးမှဇာရဲကို၎င်းခေါ်၍ဒူတော့တီ ခန္ဓာံပိတုတွွားချင်းကခါလတဲပိတာတုံနေတော့ဥရမြုံမထက်သည်။ခါယံမြုံတုံရောက်၍နေကြ၏။အကယ်၍ခါလတဲပိတာတုံနေတဲ့ဥရမြုံကမစ်ဆိုပိုတေးမားရဲ့တောင်ပိုင်းမှာတည်ရှိနေမယ်ဆိုရင်ဒုတို့ကမြေဩဇာကောင်းမွန်တဲ့ပြင်လဲအော်ဒီမစ်ဆိုပိုတေးမားတောင်ပိုင်းကနေမစ်ဆိုပိုတေးမားနောက်ပိုင်းအစွန်ဆုံးမှာ ခါယံမ e ြုပ်ကိုရောက်သွားတာပါအဲ့ဒီလန်းချောင်းကအေးကြီးတဲ့တေယူပုတ်ဆောင်ရီလန်းချောင်းပါအကယ်၍တူတုတ်ကခါနန်းပီကိုတွားမယ်ဆိုရင်ဒီခါယံမြုပ်ကိုရောက်တာကလန်းတဝက်ကိုရောက်တာပါဒါပေမဲ့တေရကအဲ့ဒီခါယံမြုပ်ကိုပဲနေထိုင်လိုက်တဲ့ဘာဖြစ်လို့တေရကအပြန်တုတ်ကိုလဲခါလာတဲပြီးသားတော့နေတဲ့ဦးရမြုပ်ကနေခေါ်ထွက်လာတာလေ ကျမ်းစာကလည်းကြည့်မဲ့ဆိုရင်ဒေယကအာပြန်နဲ့လိုက်သွားတာပါအာပြန်ကဘုရားတခင်ရဲ့ခေါ်ဆောင်မှုနဲ့ဘုရားတခင်ရဲ့ပြားတိတ်တော်ကိုယရှိခဲလို့ပါဘုရားတခင်ကသူ့ကိုခမ်းလာတဲပြီတားတုံနေတဲ့ဥရမြုပ်ကိုထွက်ခွာခိုင်းပြီးဘုရားတခင်ပေးမယ်လို့ဂတိပေးတဲ့တိတ္တကိုတွားခိုင်းတာပါအပိုင်ငယ်30နှစ်ဒေယတိအတက်နိပောင်း205နှစ်ရှိတော့ ခါယန်မြုတ်နိုင်ဒေးလီဤဒီတေရကအတက်10နနစ်မှာအားပြန်ကိုညီရတယ်ဒီအပိုင်းကိုပါဖြစ်လို့ညင်းပွားမှုတွေအမျိုးမျိုးရှိခဲ့တယ်အကယ်၍တေရကအတက်80မှာအားပြန်ကိုညီရတယ်ဆိုရင်တေရကအတက်95နနစ်မှာဆုံးတာပါအခန်းကြီးစနစ်မှာအားပြန်ကအတက်85နနစ်မှာခါယန်မြုတ်ကနေထွက်ခွာသွားတယ်လို့ဖော်ပြထားတယ် ဗျာဒခင်တုကိုပေးမယ်လို့ကတိပေးခဲ့တဲ့ဒေတာကိုရောက်အောင်ဆက်သွားတာပါဒါဆိုရင်အပြံကတုအဖေကိုခွဲသွားတယ်တုအဖေကိုဆွ့လွတ်သွားတယ်တုအဖေကိုခါရံမြုံမှာတယောက်ပြီး65နှစ်ပစ်သွားတယ်ပြီးတော့တုအဖေကအထီးကျန်ပြီးဆုံးသွားတယ်လို့ကိုယ်စားပြုတယ်ဒီလိုဆိုရင်အပြံကတုအဖေအပေါ်မကောင်းခဲ့ဘူးလို့ထင်ရတယ် တာပေမဲ့ဓမ္မကျန်းတိမှာကဒီလိုပေါ်ပြထားတယ်။အာပြန်ဟာတုအဖေဆုံးသွားပြီးမှခါရမြုတ်ကနေထွက်ခွာသွားပြီးဖះတုကိုပေးမယ်လို့ဂတိပေးခဲ့တဲ့ဒေတာကိုတွွာတာပါ။ဒါဆိုရင်ဒီအပိုင်းကိုဘယ်လိုရှင်းပြရမှာလဲ။ကျွန်တော်တို့နှစ်မျိုးခံမနိုင်နေတယ်။နံပါတ်၁ကတော့ဒေယအသက်80မှာအာပြန်ကိုမြင်ရတဲ့ဒီအာပြန်ကဓာကြီးပါ။ နံပ so ါတ်၄တော့တမန်တော်ဝုထုအခန်းကြီး9အပိုင်းငယ်၄မှာတတိဖန်တတိခန်ဒုံးကပြောခဲ့တာပါတတိဖန်ကဒီလိုပြောခဲ့တဲ့အာပြန်ကသူ့အဖေဆုံးသွားပြီးနောက်မှာခါရံမြုပ်ကနေထွက်ခွာသွားပြီးဖျားတိခင်သူ့ကိုပေးမယ်လို့ကတိပေးခဲ့တဲ့ဒေတာကိုရောက်သွားတယ်အကယ်၍ဒီလိုဖြစ်မယ်ဆိုရင်အာပြန်ကဖျားတိခင်သူ့ကိုပေးမယ်လို့ကတိပေးခဲ့တဲ့ဒေတာကိုရောက်တဲ့ချိန်မှာက အတက်85 ని ပာပ <ics> ok, ြီးတော့တူအဖေတရားစုံးတဲ့ချိန်မှာကအတက်95 ని ပာဒါဆိုရင်တရားအပြန်ကိုညီရတဲ့ချိန်မှာကအတက်130 ని ပာဒီလိုကြည့်မယ်ဆိုရင်အပြန်ကအတက်100ရောက်မှဒါကိုညီရတယ်ဆိုတာကတိတ်ခက်တဲ့ကိစ္စမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့ဘုရားတိခင်ကအတက်100ရောက်တဲ့အပြန်ကို အတင်းအတ္တမကလေးယူခိုင်းတယ်လို့မထင်တဲ့တော့တခါတလေကျွန်တော်ဂျမတို့ဘုရားတခင်အပေါ်ထားတဲ့မကြည်နဲ့တဲ့အရာတွေမရှင်းလင်းတဲ့အရာတွေတုံးမဟုတ်ဘုရားတခင်အပေါ်ယုံကြည်ခြင်းမရှိတဲ့ခံစားချက်တွေကြောင့်ဒီဘုရားတခင်ကအတက်ကြီးတဲ့အာပြန်ကိုတောင်းမှကလေးယူခိုင်းတယ်ဆိုပြီးဘုရားတခင်ကလူကိုအတ္တမခိုင်းတယ်လို့ပြောကြတယ်ဂျမအမြင်မှာတော့အာရန်ကသားကြီးမဟုတ်ဘူး တေရကအတက်30 ని မှာအပြံကိုမြင်ရတာပါပြီးတော့တေရအတက်95 ని မှာခါရံမှာသုံးသွားပြီးနောက်မှာအပြံကဗျာဒခင်တူကိုပေးမယ်လို့ဂတိပေးခဲ့တဲ့ဒေတာကိုဆက်သွားတာပါအဲ့ဒီချိန်မှာသူကအတက်85 ని ပါအခုကျွန်တော်တို့ဖော်ပြခဲ့တဲ့အပိုင်းတွေကအပြံကိုတေရအတက်110 ని မှာမြင်ရတယ် အပြံကတုအဖေကိုစွန့်လွတ်ခဲ့တာလားမစွန့်လွတ်ခဲ့ဘူးလားဆိုတဲ့အကြောင်းတွေပါပြီးတော့ရှမာလိလူမျိုးရဲ့ရှမာလိလူမျိုးကျန်းစာ၅ဆောင်ပါကရှမာလိလူမျိုးကမောရှည်ရဲ့ကျန်းစာ၅ဆောင်ကိုပဲယုံကြည်တယ်ဒီရှမာလိလူမျိုးရဲ့ကျန်းစာ၅ဆောင်ပါကတေယဟာအတက်၁၄၅နှစ်မှာသုံးသွားတယ်လို့ပြင်ထားတယ် အပြံကိုတေရအတက်80မိနစ်မှမြင်ရတဲ့ဆိုတဲ့တုံးတက်ချက်နဲ့깟ကြီးဖို့အတွက်ပြင်လိုက်တာပါဒီလိုဆိုရင်အပြံကဓာတမီကောင်းမဟုတ်ဘူးဆိုတဲ့အချက်ကိုဖြေရှင်းနိုင်မှာပါကျွန်မကတော့ဒီလိုဖြေရှင်းဖို့မလိုဘူးလို့မြင်တယ်ပြီးတော့တချို့စန်းစာလေလာသူကတေဖန်ဟာရှမာလီလူမျိုးလားတဲ့ ဒါကြောင့်တတိဖန်ကရှမာလိလူမျိုးဂျမ်းစာ9ဆောင်းရဲ့တုံးတက်ချက်ကိုယူတုံးခဲ့တယ်လို့ပြောတယ်။ဂျမကတော့ဒီဟာတွေကနောက်ကလူတွေဖြေးလိုက်တယ်လို့မြင်ရတယ်။တကယ်ဆိုရင်မလိုပါဘူး။ကျွန်တော်ဂျမတို့စွတောင်းချရအောင်။အပဗျာတခင်ကိုတော်ကိုချီးမန်းပါဤ။ဒါတမီတို့ကိုကိုတော်အားအကျွမ်းမဲ့အနံပါဤ။ကိုတော်ဤခေါဆောင်မှုကိုလက်ခံပါဤ။ ကိုယ်တော်စေခိုင်းသည်။ကိုတော်တွားခိုင်းတဲ့နေရာကိုတွွားပါမိ။လမ်းဤအရှိဖက်တွင်ဒါဒမီတုတ်တိတိမတိတိဖြစ်စေကိုတော်သာတိရင်လုံလောက်ပါပြီ။ကိုတော်သာတိရင်ဘန်းတိုင်းတီပဲနေရမစို့အေးမကြီးပါ။ကိုတော်ဒါဒမီတုတ်ကိုအာပြန်ကဲ့တုတ်ယုံကြည်ခြင်းလဲပေးတော်မူပါ။ကိုတော်ကိုချီးမွမ်းပါ၏။ 得看一手烂马片，收藏盗墓版意。阿明，阿龙，别听讲起白话事。